အနာဖီဆိုင်ရေလှုပ်ရှားမှုစီဒီယံမှာပါဝင်ထားတဲ့မန္တလေးတိုင်းအမရပူရမြို့နယ်မှာမြစ်ထားဝန်ထမ်းတွေရဲ့နေအိမ်တွေကိုမနေ့ကမက်စလာ၈ရက်နေ့ကစလို့စစ်ကောင်စီကဖယ်ရှားနေပါတယ်မြစ်ထားဝန်ထမ်းတွေနေထိုင်တဲ့မြစ်ငယ်မြို့ကိုပြီးခဲ့တဲ့မက်စလာ၅ရက်နေ့ကစစ်သားတွေရောက်လာပြီးစီဒီယံသမားတွေကိုလမ်းကမ်းကထွက်သွားကြဖို့စာကတ်ချိန်ချောက်ကြောင်းနဲ့မနေ့ကစလို့မြေကော်ဇက်တွေန
စာရင်းကောင်းတာကိုလာချက်သွားအင်ဆော်ဦးကိုနေထောက်ကြည့်မှာသူက9ရက်နဲ့ခြုံနိုင်မလား2ရက်နဲ့ပြီးနိုင်တဲ့ဟာသူအဲ့လိုကြီးစော်ဦးကိုကြည့်ပြီးတော့နိုတစ်စာပေးတယ်2ရက်နဲ့ပြီးနိုင်တဲ့ဟာကို2ရက်နဲ့ချက်ဖို့ကြီးတဲ့ဟာကြီးကြတော့9ရက်ထိပြီးတယ်ဟုတ်သူတို့ဝန်ရင်ပေးတာရဲ့နိုတစ်စာပေးတာရဲ့လူပြည့်သွားလို့ရှိရင်မပြတ်ဘူးဆိုရင်သူကလိုက်ချက်တော့တယ်ဒီနေ့စပြေးတာကြာဒီနေ့စရမ်းနေမြင့်ငယ်မျိုးကမင်းရထားဝန်ထမ်းအင်တော်စု2000ခန့်ရှိတဲ့လိုင်းငန်းမှာအားလုံးနှိပါစီဒီယန်လောက်ထားကြပြီးတော့အခုလို10နှစ်ကျော်နေထိုင်လာရတဲ့လိုင်းငန်းကဖယ်ပေးလိုက်ရတဲ့အတွက်အခက်ခဲတွေနဲ့ရင်ဆိုင်နေရတယ်လို့လောက်သက်17နှစ်ရှိတဲ့အဆိုပါဝန်ထမ်းကပြောပါတယ်လူနေတိုင်းလည်းကျွန်တော်အင်ကားတော့လိုက်ရှာတော့ရှာနေလို့များရှာနေလို့ဆိုတာခုကအင်ကားရလည်းဈေးကတသိန်းပတ်ချာကြီးကြာလို့အဲ့ဒါအစင်းသားအများတသိန်းပတ်ချာနဲ့နေမှုထိုင်မှုကြပစ္စည်းရွှေရာနဲ့ပါနဲ့ဆိုတော့အစင်းမပြေဘူးကြာလို့ရှာတော့ရှာတော့မှကျွန်တော်ဘူးလို့သူလိုရှာတဲ့လူတွေကလည်းများတော့ကြာတော့ကျော်တော့ဒီနေ့စင်ပြေတဲ့လူကတော့မိသားစုများတဲ့လူကြောင့်ဖြစ်မနေတော့ရှိကြတော့ဘုံကကြက်တဲ့လူတွေသူကိုယ်ကိုယ်ကဖွင့်မပြောနဲ့ဒီတိုင်းကိတ်မလို့ဆိုတော့နန္ဒနာပေါင်းစားစဖြစ်နေအခုချိန်3000လားတခါအရာအဲ့ဒီခါဒါပေမဲ့လုပ်ငန်းခွင်ပြန်လည်ဝင်ရောက်မယ်လို့ခံဝင်လက်မှတ်ထိုးရင်တော့ဆက်နေထိုင်ခွင့်ပြုမယ်လို့စစ်ကောင်စီဘက်ကကန့်လန့်လို့လက်မှတ်ထိုးလိုက်တဲ့စီဒီအမ်ဝန်ထမ်းယာကနန်းခန့်ရှိတယ်လို့လဲသူကအခုလို့ဆက်ပြောပါတယ်ရှိတယ်ဗျာအခုတော်တော်များများအခုရှိတယ်ရှိတယ်ဆိုတာကအဲဒီမှလည်းနေရမရှိကျိုးစုံမုံရွာတို့ဒီပြည်သူပဲကနေပြီးတော့ဒီဘက်မှာခြေကြကြပြီးတော့အဲ့ဘက်ဒီပြန်မှာသူ့ရမှာလည်းဆိုတော့ကိုစင်းသားဒီစင်းသားနဲ့ခဲပါတယ်အဲ့ဒါဆိုရင်ပြန်ဝင်လိုက်မယ်ဆိုပြီးတော့အဲ့လိုလူတွေလည်းတော်တော်များများရှိနေတာခမန်းကြီးကတော့ယာကနန်းလောက်ရှိတယ်ဟုတ်ကဲ့စစ်တပ်အာဏာသိမ်းပြီးနောက်မှာမန္တလေးမြို့ကမင်းရထားဝန်ထမ်းတွေအပါအဝင်တနိုင်ငံလုံးကမင်းရထားဝန်ထမ်းတွေဟာဖေဖော်ဝါရီ၈ရက်နေ့ကစလို့ပုံမှန်လည်ပတ်နေတဲ့လုပ်ငန်းတွေကိုရပ်ဆိုင်းပစ်ပြီးအာဏာဖီဆန်ဆန္ဒပြခဲ့ကြလို့မင်းရထားပြေးဆွဲမှုတနိုင်ငံလုံးလုံးဝနှိပါရပ်ဆိုင်းသွားခဲ့ပါတယ်။အာဏာသိမ်းပြီးတစ်လကျော်အကြာမှာစီဒီအမ်ဆက်လုပ်မယ်ဆိုရင်လိုင်းငန်းကဖယ်ပေးဖို့မန္တလေးကမင်းရထားဝန်ထမ်းလိုင်းငန်းတွေကိုစစ်ကောင်စီကချိန်ချောက်စာကတ်ခဲ့ပါတယ်။မန္တလေးမှာစက်ကောင်းမောင်းတဲ့ခီးစဉ်ဆိုင်ရာဝန်ထမ်းပေါင်း319ဦးအနက်က185ဦးကလိုင်းငန်းကထွက်ခဲ့ကြပါတယ်။စီရီယန်လုတ်လို့နေလိုင်းငန်းမှဖယ်ပေးထားရသူမန္တလေးဘူတာကြီးမှဆက်ဖို့သူကတော့အာနာဆက်လက်ဖီဆန်ကြဖို့တိုက်တွန်းပါတယ်။သူကတော့အစွမ်းကုန်ရုပ်မှပြီးဖီအားပေးမှာပဲ။ဒါပေမဲ့ကျွန်တော်တို့ကလည်းတောက်ခံပြီးတော့တော်လန်ကြရမှာပဲ။တတ်နိုင်ဆုံးတော့အဆုံးအထိတိုက်ပွဲဝင်ရမှာပဲ။အဲဒါပေမဲ့အခုချိန်မှာနေစရာခက်ခဲရရှိနေရဆိုတော့လူတွေအနေမှာတခါတချို့ပြန်ပြီးတော့စီရီယံပြက်ပြီးတော့စီနန်းလောက်သွားတာတွေလည်းရှိကြတယ်အဲ့ဒါတွေလည်းဟိုအခြေအနေတစ်ခုရခွန်းလောက်မှာပါပဲပြီးခဲ့တဲ့ဖေဖော်ဝါရီ၁၀ရက်နေ့ကစပြီးရန်ကုန်မြို့ကမလွာကုန်းမြေထားလိုင်းကန်းအပြင်အခြားမြေထားလိုင်းကန်းတွေမှာလည်းစီရီယံဝန်ထမ်းတွေဟာလိုင်းကန်းတွေကဖယ်ပေးနေရပါတယ်ခင်ဗျာ